시만에 배달 비어 자러 디피아 웹도 킹가 에이디가 봐 샤이 비어 자러 나우 다발라우니요 태피어 더라 봐 니마 태다라 저 사이가리 니마 신발마 니마 너구레 진다 시에 시어 자러 이 시에 하오 마 네네 보 쥬아도 알로 보노 사이 동양 저 라보노 알로 태다이제 태야 빌리아로 에야 SMBY 오노 위다이 사이 봐도 태도 아디가 러리 호 니마 러디 미스 유니버스 세미타마 이미니가노 위아르 스윔수리 위아르스로 니마 쿠 ကိုပို့ပြီးတော့ဆပ်ပိုးတွေပေးနိုင်မယ်ထင်လို့ပေါ့နော်ဒီဒီကရှင်မက်ကရှိရဆိုပေမဲ့အဲဆွင်းဆွေးပါဝတ်တဲ့ခါကြအရင်မလှနေဘူးပေါ့နော်အဲဒီထဲလိုက်တော့ကြတော့ပို့ပြီးတော့ကြွားစီတယ်ဟိုကောက်ချောင်းပို့ပြီးလှအောင်ပေါ့နော်ဟုတ်ထဲပြီးတော့ညီမတည့်ရတည့်ရထဲပြီးတော့ချင်းချင်းစိမ့်အောင်ဆင်းရအောင်ဆိုလေထဲထဲရလည်းမိုတီဗာထဲရဆိုအရင်ဆင်ပြေတယ်ပြီးတော့ ထဲပြီးတပတ်လောက်နေရောကြာလဲပိုအရင်ဆင်ပြေပေါ့နော်အခုထိပါပဲဟုတ်ကြည့်ရပါမြေပါဘူးသူကတော့သူကတော့အစားတော့မထည့်သင့်ဘူးပေါ့နော်အဲမထည့်ပါနဲ့ဘာလို့ထည့်မှာလဲပေါ့နော်နောက်ပိုင်းကျတော့လဲဒီကပြန်မွှဲအတွက်ပဲလှဖို့အတွက်ပဲပေါ့နော်ဒါထည့်ဒါလည်းအပြည့်ရဲ့ဆိုထည့်သူကလည်းလိုက်ပြီးစေးလို့စောင့်မိဟာကြည့်ကလေးဟိုမရိုက်ဖြစ်ဘူးဆိုတာလဲဒါကိုကိုယ်ကိုယ်တိုင်ကလည်းဒီဒါဒီထည
chim yo te da bona me a lo popo lo lo gi ro a mye dai yo mo mwe phit bu a pwe ba shi ye a di pwe ne lai phe mo so myo so na wo phit ba ye ha ta cha lo a khu zian chin ne de bo lo thar ba no ngo do mi da me so a chin ne ge ge ne a mtv le yai tha ya to to mo tha de u a pi yo a khu a ro di wuhan lai phit ne so pwe le le na ya de ba no a sa tai na ne ya so ro ho na ne ya ba a mi shi do ba u တော့ပါပြီတဲ့မွေးလည်းကြိုင်ပြီဆိုတော့အစ်စေးအနှမြလုံးလေးဆက်ပြောလို့ဖြစ်သွားမှာပါကျမရေကူးဆက်ကြပါလို့အခုကဘာပဲဖြစ်အဲချူတင်ကောက်ွယ်ထားတာချူတင်ပြီးတော့ကောက်ွယ်ထားမယ်ချူတင်ပြီးတော့ဆုထားမယ်ဆိုရင်အကောင်းဆုံးပါပဲလို့မဖြစ်ခင်တည်းကချူတင်ဆုထားပါဘောနော်ညီမတို့လည်းအားပေးကြပါအောင်လို့နောက်ဆက်ပြီးတော့လုံးမအနှမြလို့ရှာမှုတွေကောင်းလို့ဟုတ်